ကွေးတိုင်းဒေသကြီးတရေမြို့၌တရေမူနိုင်ရန်ချိုချောင်းဤညာသာဆိုင်ရေပြန်ပွဲနှင့်စုချင်းမြင်ပွဲအခမ်းအနားကျင်းပခြင်းကိုစက်တင်ဘာ21ရက်နေ့နယ်9နာရီကတရေမူနိုင်ရန်ချိုချောင်း၌ကျင်းပခဲ့ရာတရေခရိုင်လူမှုဝန်ထမ်းရုံးဒုတိယညွှန်ကြားရေးမှူးတော်စိန်နေရီကအခွင့်အမှာစကားပြောကြားရာမှာလူမှုဝန်ထမ်းဦးစီးဌာနမှလုပ်ငန်းကြီးခုနှစ်ရဲ့ CD အနေပထမအချက်ဖြစ်တဲ့ရှေးဝအရွယ်ကလေးသူငယ်ပြည်စုဒုထောင်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းမှာဆိုရင်မူလရန်ချိုကျောင်းများကလေးပြုစုရေးဌာနများဖွင့်လှစ်ဆောင်ရွက်ထားပြီးတော့ကလေးများကိုပတ်စုံဖွံ့ဖြိုးမှုရရှိစေရေးအတွက်ဒီလိုမူလရန်ကျောင်းဒီလိုမူချိုကျောင်းတွေပုဂ္ဂလိကမူချိုတွေအပြင်မူချိုကျောင်းမဖွင့်နိုင်သေးသည့်မြို့ရွာတွေကျောင်းတွေမှာမိခင်ဝိုင်းတွေကိုပုဂ္ဂလိကမူချိုတွေဖွင့်လှစ်ပေးလျက်ရှိတယ်လို့ပြောကြားပေးခဲ့ပြီးတင်းမူလရန်ချိုကျောင်းမှာကျောင်းဆရာမကညာနာဆိုင်ရင်ပြန်ွယ်ချိပါရခြင်းရွယ်ချက်ကိုပြောကြားခဲ့တယ်လို့သိရပါတယ်ဆက်လက်၍တေးမူလာရန်ကျောင်းကျောင်းမှာတားငယ်သမီးငယ်များကအကြီးတန်းအစဉ်တားငယ်သမီးငယ်လေးများကပုံမြင်ပြောပြန်ပွဲအငယ်တန်းအစဉ်ပုံမြင်ပြောပြန်ပွဲအကြီးတန်းအစဉ်နဲ့ငယ်တန်းအစဉ်မှာတားငယ်သမီးငယ်လေးများကကြပြရွေးဆိုပြန်ပွဲများနဲ့အငယ်တန်းအစဉ်နဲ့အကြီးတန်းအစဉ်တားငယ်သမီးငယ်လေးများကတချင်းရွေးဆိုပြန်ပွဲများကျင်းပခဲ့တယ်လို့သိရပါတယ်။ဆက်လက်၍ဆရာရှိသည့်ညီလေးငယ်များအားတရခိုင်လူမှုဝန်ထမ်းရုံးမှတရားညွှန်ကြားရေးမှူးတော်စိန်နေယူနေတာဝန်ရှိသူတို့ဒီကဆရာချင်းများဆရာရှိကြသည့်တားငယ်သမီးငယ်များကဆရာလက်ခံပေးခဲ့ကြောင်းသိရပါတယ်။ဒီသတင်းကိုပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနတရခိုင်ရုံးကရေးကူးပေးဖို့ဟာဖြစ်ပါတယ်ရှင်။